တင်းနဘင်ကအတိမတိဘူးဆိုလေထူးဆန်းတဲ့စီးဝါတွေမြူဩဇာတွေအတွက်ပစ္စာကိုမခံပါနဲ့အဲ့နာတွေကအပင်ကိုအရွက်တွေပဲပိုးထူလောင်လုပ်ပေးတာပါတိဆာနာထောင်မှာတဲ့ပင်ထဲမှာတတိနိုင်မြအိတ်တော်လောင်ထားပေးတာပါကျွန်တော်ဘဲမယ်ရုပ်ရှင်တဲ့နည်းလိုက်တုံးကုန်နဲ့ကိုနီပြီးထုတ်ပေးလို့ရတာပါခဏလေးအတွင်းမှာမင်းအရင်ကတခါမှမမီဘူးတဲ့အတိုင်းအတီးရီအများကြီးတီးလာတာကိုတင်ကြရပါလိမ့်မယ်ဒါကြောင့်ပထမဆုံးကြီးလမ်းကိုတေချာခရစ်စိုက်ကြည့်ပေးပါကဲပထမဆုံးကြီးလမ်းကိုဆက်တက်လိုက်ကြအောင်တင်းပင်နာကိုကတ်တော်ပြီးမှရက်ကအပေါ်မော့ကြည့်လိုက်ပါပထမဆုံးအနေနဲ့တခြားမှာကတော့တိုးထီမှာခိုးစားတဲ့အကိုင်းတို့မဟုတ်ကျောင်းလိုက်အကိုင်းလို့ခေါ်တဲ့အကိုင်းအခက်တီပဲဖြစ်ပါတယ်ကျွန်တော်လက်ထက်မှာကိုင်းထားတဲ့ဒီကိန်းကိုကြည့်လိုက်ပါကောင်းကင်ဘက်ကိုတေးသေးကြီးဖြန့်ဖြောက်ကြီးဖောက်နေတာကိုမြင်လား这个当地米大嘛嘞，比如一样个嘞，老把的生养嘞啵。咱们的户条表是，第二间个经过去山里的吧，第二间个米口空带路呗，啊边个米之间的所有他的阿爷呢，哈拉的个，第二间个你的身国土边里的吧，第二边嘛的路票讲的间里面一七年多，第二地嘛第三户没出来的，啊边嘛都要算阿龙空，阿米之开了铺对不？第三栋水里的嘛，大家弄地表哪个一块钱钱呗，这边嘛木工们那表现来家呀哦。เราเลยเลยสวัสดีโดยทั่วโยซาแต่มันไม่เปลี่ยวเลยจูได้ช่างกูอยู่ไรบ้าเป็นยังเขาก็มาที่ใครเสียพูดด้วยแต่จูบ้ามีมันต้องพกกับเยจีบาร์จูได้แฟกูอาการยังบัวใบมาตัวได้ใส่ได้ชี้เลยป่ะพี่เนาะอาการยังกูออกไปกูตาเล็กกุยชาไปไล่จะเจงยี่เต้นจากกุยชาลามิวแต่มูจูตัวมันรู้สึกไม่รู้บ้าบูแต่เราดูกับอาการกูก้องแบบกูมั่วนี่เรามีมันโฮเป้เนี่ยจีบ้ากูงงดีอายาไล่นี่บ้าเพี้ยตัวเอาอุลิเชกูเปียงเวสินดาบ้าการก็路鬼他的面他也比水到，就也闹这边个水比其他来吧。如果面积包呗，照中机的库嘛去撇，对他来嘛去撇，但嘛后边也熬切个，波突然干日看的库嘛去撇，其他路也罢嘞。如非到的时候来进来吧，干个波个么烫到不，库存个干个天个西抓比，一路有些的路的葫芦来打的，像那种爬过也来打嘞。然后说第二边的 take ไป个路嘛边来着吧呗，边个阿哈拉伊呢阿里个。ไปลงให้มาพี่เนี่ยตลาดที่ลูบาเบอาการก็กุยไล่เดียวเจอให้ที่เชียงกูไลบรารีสให้ไล่ตัวมีพี่ตัวน่ะป่ะเป้อาริกาอปอกูแต่ไม่ทวนมาตัวนั่งดูเลยตัวอาการที่ชอบมาสิเกกับผู้ที่อาลงสิกูเบเปียนันตัวกูก็เลยบีแต่เช้านี้แหละมาสิโรบาวูเป็นก็ตัวปอทำมาจีท่านั่งกูบีสุดากูตีตัวบีกองบีအခုတော့အတီးတီးဖို့အချင်းတိုင်မီဖော်လို့ပြောလိုက်တယ်လို့မျိုးဖြစ်သွားလာပါရတဲ့တပန်းနေငယ်တွေမှာပဲဒီအဖူးလေးကခုစစ်စီကလေးအကိုင်းအခအတက်တွေထွက်လာမယ်စားပန်းခိုင်ဒီအများကြီးပွေလာလာကိုတင်သွင်းရပါလိမ့်မယ်အခုဒုတိယနီးလန်ကိုဆက်သွားတော့ဟောဒီနီးလဲတော့အရက်ဆွေဝန်စားဖို့ကောင်းပြီရက်လက်ယူရှင်ပါတယ်ဒါပေမဲ့လူတော်များများကတော့လုံးဝမသိကြပါဘူးအတီးပင်တော်များများမှာဖြစ်လိရှိတာကသူတို့ကအရန်တည့်လာတတ်ကြတာပါအပင်ကမြေစီကောင်းပြီးဆိုက်ရလွယ်တဲ့နေရာမှာရှိနေရင်သူကအလုံးလို့ဖို့မကြိုးစားတော့ပါဘူးသူတို့တာကတော့ရေနဲ့အာဟာရတွေကိုပဲအများကြီးစုပ်ယူပြီးအပေါ်ကပဲတရက်ဆက်ကြည်ထောက်နေဖို့တော့ပဲအပင်ကရမ်းကြည့်ပြီးရပါလာမယ်ပြီးတော့အစိမ်းရောင်ရွက်တည်နဲ့ပြည့်နေနေလိမ့်မယ်ဒါပေမဲ့လူရသည်မှာအုံမထိုင်ဖို့အရေးကောင်းကောင်းရချင်တယ်ဆိုရင်တော့တာကအဆင်ပြေတာပေါ့ဒါပေမဲ့တင်ကအသီးတွေအများကြီးရချင်တာဆိုရင်အရွက်တွေမဲ့ထပ်ဖို့စဉ်းစားနေတဲ့အပင်မျိုးကပြဿနာဖြစ်နေပါပြီဘာလို့လဲဆိုတော့ तू ကတပရာတီးဖြစ်ဖြစ်ကိုင်းတီးဖြစ်ဖြစ်တလုံးမှတီးပေးမှာမဟုတ်လို့ပါဒါကြောင့်အပင်ကိုလူချလာအောင်နဲ့အတိတိအောင်အတင်းသွနာပေးဖို့တဲ့ယူရှင်တဲ့ပေါပြားလေးဒါမှမဟုတ်လက်ခိုက်တူးကရိယာလေးကိုတုံးပါမယ်ဒီချင်းလေးမှာဆိုရင်အပင်ကိုအိုးနဲ့စိုက်ထားတာထိကြတဲ့အိုးရနာတ်တဲ့လောက်အိုးနရံကိုကပ်ပြီးပပလက်မှာကရိယာကိုထူးစိုက်ပြရပါမယ်ပင်စီနဲ့အငန်းမကတ်စေတဲ့မြေကြီးကိုစက်ဝဲမုံဆန်ဖြစ်အောင်အတားလေးထိုးခွဲပေးပါဒီလိုပုံစံမျိုးမို့နောက်ပြီးတင်ကအတန်ကိုမြေကြီးထဲမှာပဲဖြစ်ဖြစ်ဥယျာဉ်ထဲမှာပဲဖြစ်ဖြစ်တိုက်ရိုက်စိုက်ထားပဲဆိုရလေဒီတိုက်ဖေးလို့ရမှာပါအပေမဲ့ပန်းရပြစပက်ချူလာစာပုံမဝီယန်တုံကိုပြာကိုတုံးတီပင်စီကနေလက်နဲ့ထွာလောကွာမှာပတ်လေတုံးလေးချဲလောတူးပေးရပါမယ်ဒါပေမဲ့တပိထားရမှာဒါအန်မွန်တော့ဖို့ပါပဲဒါကအိုဂျေကမြေကြီးဒီကိုကွန်ဖက်ထုတ်ဖို့လာမမုံအပင်ကိုထိန်းထားတဲ့အမြင့်ကြီးဒီကိုပျက်စီးစေမဲ့အမြင့်တုံး root ball ကိုအပြည့်ထုတ်ဖို့လွတ်ပါမျိုးမဟုတ်ပါဘူးကျွန်တော်ကပေါ်ရမှာရှိတဲ့အမြင့်နူလေးတွေကိုနင်းတေးလေးဖြတ်တော့ပေးခူရပဲပန်းငန်ပါစပါချူလာနဲ့အိုအနာတတိချာကိုဖိထချင်းဆွတ်ပပီယိုမီလို့မှာအိုအနာတကလျာကိုတန်တလီနဲ့ချက်တော့ပပေးလာအညူပြီးပါပြီအပင်ကိုဗာတိခိုင်မမဖြစ်စေပါဘူးဒီလိုယူချင်းတဲ့နေရာလေးကဘာလို့လွတ်ဖြစ်တာလဲဘာလို့လဲဆိုတော့အပေါ်ရန်ကအမီနူလေးလေးကိုနင်းနေလေးဖြတ်တော့လိုက်ခဲ့ခါတမယာပင်ကိုနင်းနေလေးလန့်သွားစီလို့ပါ
အပင်ကသူ့အမြင့်ကိုထိလိုက်တာကိုခံစားမိပြီးချက်ချင်းတုံ့ပြန်လာပါလိမ့်မယ်အရွေးတွေပဲထွက်နေတဲ့အလုပ်ကိုရက်လိုက်ပြီးအကရခက်တွေထွက်ထွက်ကိုရှော့ချကသူ့ရဲ့ခွန်အားတွေကိုပန်းပွင့်ဒီဖွယ်ဖွယ်သပဲအယုံဆိုင်လိုက်တာပါဒါပေမဲ့တတိထားပါတခုကျွန်တော်ပြောမယ့်စကားကိုတေချာနားထောင်ပေးပါဘာလို့လဲဆိုတော့ဒါကအရေးကြီးဆုံးလျှို့ဝှက်ချက်မှုလို့ပါဒီနီလဲနေကအတီဖွင့်ပြကြဖြစ်ပြီးစက်တလုံးလုံးလာခဲ့ကြတာဒါမြတ်တန်ပနဲ့တဘာဝရာဒီမတန်ခင်တလားလိုမှလို့ရပါမယ်တင်ကြကြပေါ်မူဒီပြီးဆောင်းရစီကုန်ခန်ဒီဒါမှမဟုတ်နှွေဦးရဒီအစမှာလို့ရပါမယ်တကယ်လို့ရာဒီမဟုတ်ပဲဒီတိုက်လို့မိရဲ့အပင်ကလန့်ပြီးတန်ပွင့်လာမှာအမှန်မှာပဲဒါပေမဲ့ရာဒီဥဒုဒါမှမဟုတ်အပူချိန်ကအစင်မပြေတဲ့အတွက်အဲ့ဒီပန်းပွင့်တွေကတမယာဒီတလုံးမှမတီးပဲကျွေချသွားပါလိမ့်မယ်သူ့ရာဒီမတိုင်ခင်တလားလိုမှလို့လိုက်ပါဒါဆိုရင်ဖန်ပွင့်ဒီကအာကာကောင်းလေးပွေလာပြီးအတီးနဲ့ဒီဟညာရလာကိုတွေ့ရပါလိမ့်မယ်အခုတတိယမြောက်မြနော်ဆူနီလန်ကိုတွားကြရအောင်ဒီနီကိုတော့ကျွန်တော်တို့ကရင်းနဲ့လက်စာချင်းလို့ခေါ်ပါတယ်ဒါကအိုးနဲ့စိုက်တာပဲဖြစ်ဖြစ်ခြံထဲမှာစိုက်ထားတာပဲဖြစ်ဖြစ်တိုးမှုရတဲ့အတော်ဆုံးမီးဖြူဟာတဲ့တခုပါကြည့်လေကျွန်တော်တို့အပင်တပင်ကိုအကျင့်ပါနေတဲ့အတိုင်းနေတာရေပေါ်မှာလောင်းပြနေဟဲအပင်ကအရန်ကိုစိုက်ရလက်အဖြစ်နေတဲ့လူမမျိုးပါခေါ်ထမဖို့အတီးတီးပေါ်ရေးစတိမလို့ဘူးဘာလို့လဲဆိုတော့ရေကဘယ်တော့မှတည့်မှာမဟုတ်ဘူးဆိုတာသူသိနေလို့ပါဒီနီလန်းနဲ့ကျွန်တော်တို့လို့မှာတော့သူ့ရဲ့ပုံမှန်လက်အထက်ကိုလုံးဝဖြက်စီးဖြစ်ပြီးတုံးပြလာအောင်အတဲကျလောက်ခိုက်မှာပါဒါကဘရိုလိုချန်နယ်ဒီအန်ကိုယူစမော်ရဲ့အပင်ကိုရအနေကလောက်ရီလုံးမမလုံးပဲချက်ထားလိုက်ပါနေတိုင်းတော့စောင့်ကြည့်ပေးရမယ်ဘီကြီးချုပ်တွေ့လာပြီးဥယတိကရန်တန်ကနေနေရောသွားတာဒါမှမဟုတ်အတွင်းဘက်ကိုနေနေရီတွင်းကြွေလာတာကိုနေရပြီဆိုရင်တိထားပါအပင်မညိုးသွားအောင်ဒါမှမဟုတ်အရွက်မကျွေးသွားအောင်နေနေလေးမဖြစ်ရမယ်အဲ့ဒီအချိန်မှာကျွန်တော်တို့ဆက်လို့ရမှာပါအဲ့ဒီအချိန်အတိအကျမှာပဲရေကိုအများကြီးတခါတည်းလောင်းချပေးလိုက်ပါအပင်ချရင်ကိုရေပုံတပုံကအများကြီးလောင်းချပေးလိုက်ပါနေကြီးဆွတ်ဆွတ်သွားအောင်လို့ပါဒီလိုရူနိုင်တဲ့အခါအပင်ရဲ့ဆွိတ်ထဲမှာဘာတစ်ထစ်သွားမလဲဒီလားအဲ့ဒီလိုရင်ငတ်တဲ့ကာလာလေးကိုဖြော်တန်းပြီးတဲ့နောက်ရေကိုတခါတည်းအများကြီးပြလိုက်တဲ့အခါအပင်ကအစိုးဆုံးကာလာကုံဆုံးပြီးဝိုးကောင်းကောင်းရောက်ရမယ်လို့ယူဆတော်လာမှာအပင်ကဒီနေ့လန်တော်ပြီးလူရှာတက်ကြွလာတာဒါငါအချင်းပဲလို့ပြောလိုက်တယ်လို့မျိုးဖြစ်သွားလာပေါ့အပင်ရဲ့အကန်ရက်ခဲသူကြီးဖွားမှုကိုယူဒီရဲ့ရက်တံပါစေပြီးစောရဲ့အားလုံးကိုပန်းပွတွေပွန့်လက်အောင်ပို့ပေးလိုက်တာပါဒါပေမဲ့အရွယ်နီလက်အတိုင်းပဲသူ့ရဲ့တဘာဝရောက်ပွင့်ညချင်းတဲ့တလားစော်ပြီးလို့ဖို့မမေ့ပါနဲ့တလားဆိုပြီးလို့နိုင်မယ်ဆိုရင်အပင်ကတုံ့ပြန်တဲ့နေနဲ့ပန်းဒီအများကြီးပွင့်လာပြီးအဲ့ဒီပန်းဒီကနေအတီးအစ်ထွချလာပါလိမ့်မယ်အခုဒီရိုးရှင်းတဲ့နီလန်တုံးဖို့ကိုတင်းတော်လေအကျဲမှာလက်တွေ့လို့ချလိုက်ဒီယာဒီမှာတဲ့ အပင်ကိုတဲ့အရင်ကတခါမှမမြင်ဘူးတလောက်အတီးလီအပြည့်တီးနေတာကိုမြင်တွေ့ရမယ်လို့ကျွန်တော်အမှခံပါတယ်ပြီးတော့တင်းမှာမေးရရှိလာတဲ့ဖြစ်တဲ့ဒီဗီဒီယိုထက်ကအဆင့်တစ်ခုကိုတေချာနားမလည်ဘူးလို့ခံစားရလာတဲ့ဖြစ်တဲ့အောက်မှာ comment ရေးပေးခဲ့ပါကျွန်တော်ဝမ်းမြောက်ဝမ်းသာနဲ့ဖြည့်ရှင်းပေးပါမယ်ဒါကြောင့်ဒီဗီဒီယိုကိုဘယ်နေရာနေကြည့်နေလဲဆိုတာလေတဲ့ TV နဲ့ပတ်သက်ပြီးပြဿနာရှိနေလဲဆိုတာကို comment မှာရေးပေးခဲ့ပါအဲ့ဒီလိုဆိုရင်တေးရရာဒီလိုအခြေအနေရဒီနီလိုက်ဒီကိုအသုံးပြဖို့အကောင်းဆုံးအခြေရာဘယ်အခြေအနေဆိုတာကိုကျွန်တော်တိတိကျကျအကြံပေးနိုင်မှာပါဒီဗီဒီယိုကိုသဘောကျတဲ့ဆိုရင် like တစ်ချက်ပေးခဲ့ပါဘာမှမလုပ်သွားရအောင် channel ကို subscribe လုပ်ထားပေးပါပြီးတော့အိမ်မှာဒီမထီတဲ့အပင်တွေရှိနေတဲ့တငယ်ချင်းတွေကိုလည်းပြန်မျှဝေပေးလိုက်ပါအားလုံးဖတ်ထားလိုက်ပါတယ်နောက်ထပ်အကြံပြုချက်ဗီဒီယိုမှာပြန်တွေ့ကြမယ်